English เลยยี่จีเลยพี่เราทุกไม่มาค่ะในงานบางเดียฉันในงานกูไม่มาสุดเดียก็ English เนี่ยแบบไม่ยามาไอ้เราที่ beauty page งั้น question เนี่ยก็คงต้องเลี้ยไหลอะไรมีอะไรไหมทำไมทำไมอ่ะเชิงเล่นเนี่ยเขาจะรู้อะไรเราชี้ตัวอย่างว่าไอ้เราดาที่เพื่อไปนี่มีโอ้ยเอาตัวเลยเชียนซาบิโดะเนาะแต่ไม่โดดดีแก้มเออตัวเองขยายไปแล้วแก้มตัวเองเนี่ยซาบิโดะเนาะเปลี่ยนเว้ยยาวเตะที่ลีบเนาะตัวตัวลีเนี่ยแต่มีว่าบอกแต่ไม่เอะขันซาเฉลี่ยแต่มีฟีลลิ่งนี่แต่มีจงตัวเองขยายลีจงตัวเองขยายส่วนที่ยังคงว่านี่เนาะที่อินเตอร์เนชั่นแนลที่ยังคงที่ใส่ลีเซกันนี่ทักเรียซึ่งเราใส่กันเลยใช่แต่แม้ทรานซิตก็หาต้องกูลีกูเราพยายามมอสโกยาวเตะเฉยมาအပြော်ရီကပဲပြောက်တော့မှမသိဘူးဘာလို့လဲဆိုတော့မော်စကိုမှာဗီဇာမပါလို့သူတို့ကဖမ်းထားတဲ့သဘောပေါ့နော်နေရ24နာရီထိနေရတယ်အဲ့မှာအဲ့ airport မှာ airport မှာပဲအဲ့အထုတ်တွေတော့ပြန်ထုတ်ရတယ်ပြီးတော့ဟိုဘက် agent ကိုဆက်သွယ်ရတယ်ဟိုဘက် organization ဆက်သွယ်ရတယ်ညီမရဲ့ organization တွေကတမိကိုယ်တိုင်လားဒါမဲ့လူကြီးတွေဆက်သွယ်ပြီးညီမတမိကိုယ်တိုင်ဆက်သွယ်ပြီးတော့ organizer ကသူတို့အချင်းချင်းဆက်သွယ်ပေးတယ်ဆက်သွယ်ပြီးတော့တမိကဟိုဘက် organizer ကိုဆက်ထပ်ပြီးတော့ဆက်သွယ်ပေါ့နော်အဲ့ချာမှာသူတို့လင်လက်မှတ်တွေပြန်ဖြတ်ပေးတယ် visa တွေပြန်လုပ်ပေးတယ်ဟို visa မပိုင် visa ထပ်လျှောက်ပေးတယ်ပေါ့နော်အဲ့မှာပဲဟိုအကုန်လုံးအဆင်ပြေသွားတယ်ပြေပြီးတော့ဟိုဘက်ကိုရောက်သွားတဲ့အချိန်မှာဒီကိုရဲ့ဒီပြိုင်ပွဲဝင် miss တွေကိုတွေ့တဲ့အခါမှာသူတို့ကလည်းအရန်ဖော်ရွေးတယ်အဲပျော်ဖို့ကောင်းတယ်ဟိုတယ်သွားကြတယ်ဟိုတယ်ရောက်ပြီးတော့ဒီ official တပ်ပုံတွေရိုက်ရတယ်အရန်လည်းပြင်မင်းခဲ့အရန်လည်းပျော်ဖို့ကောင်းတယ်ကမ္ဘာတဝမ်းလွန်လာတယ်ဆိုတော့လေနိုင်ငံတကာက108နိုင်ငံတမိပြောတယ်တမိပြန်ရမှာက96ရောက်နေပြန်ရမှာဆိုတော့အဲ့လိုအတွေ့အကြုံမျိုးထဲမှာတမိလူပေါ့နော်ဟိုဘဒူဒီပေါ့နော်တမိတော့ဘယ်သိတော့သိနိုင်မလဲအဲ့လိုမျိုးတွေရှိတယ်လို့ထင်လားနေနေချွင်းချက်တည်းအားနေချက်တည်းဖြစ်တာပါဆိုရင်ရှိလောက်မယ်ဆိုတာကတမီးတို့ဒီပြိုင်ပွဲပေါ့နော်ဒီပြိုင်ပွဲ108နိုင်ငံမှာသူတို့ထပ်ပြီးတော့ရွေးလိုက်တဲ့အခါမှာ96နိုင်ငံဖြစ်သွားတယ်အဲ့ဒီထဲမှာလည်းတခြားမန်နန်းခင်ပြိုင်တဲ့ပြိုင်ပွဲကိုပြိုင်ထားတဲ့ miss တွေလည်းပါတယ်သူတို့မှာ experience နေတော့ရှိကြတယ်သူတို့နိုင်ငံတကာ experience နေရှိတဲ့ miss တွေလည်းပါတယ်အဲ့တော့ဟိုတမီးကလည်းဒီပြိုင်ပွဲကလည်းဒီ local မှာပြိုင်တဲ့ပွဲကလည်းနှစ်ပွဲသုံးပွဲပဲရှိတယ် experience ကလည်းတိတ်မရှိဘူးကြောက်တယ်ကြောက်တယ်ဒါပေမဲ့သူတို့တွေကသူတို့နိုင်ငံအတွက်ဒီလိုမျိုးဟိုကိုစားပြုနေနဲ့လာပြိုင်နေတဲ့အချိန်မှာကိုကလည်းသူများနိုင်ငံမှာဖြစ်တဲ့အတွက်ဘလို့အကောင်းဆုံးလုပ်မလဲပေါ့နော်အဲ့လိုစိတ်မွေးပြီးတော့အကောင်းဆုံးတော့ရှင်ပြိုင်ခဲ့ရပေါ့အတွေ့အကြုံတွေတော့အများကြီးရတယ်ဟုတ်သူပြောတာနားထောင်ပြီးတော့အတူကောင်းတဲ့တစ်ခုဝင်လာတာပေါ့နော်ဆိုတော့ဒီမှာဟို local organizer နဲ့ဟိုဘက်က international organizer နဲ့ကတော့ interest ဖြစ်နေရမှာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဖြစ်နေရမယ်အဲ့တော့သမီးက local ဒီorganizer တယောက်အနေနဲ့ပေါ့နော်အနည်းတစ်ခုမေးချင်တာကဲကောင်းပြီဒါဖြစ်လို့ရှိရင်ဒီ crown ရဖို့ဘာတွေလိုအပ်တယ်လဲဆိုတော့တမီးရဲ့ local organizer ရဲ့တမီးနိုင်ငံတကာရဲ့တမီးရဲ့အတွေ့အကြုံရပေါင်းစပ်ပြီးနည်းနည်းလေးရှင်းပြပေးပါဦးဟုတ်ကဲ့ဟိုပရိသတ်ကတည်ကြတာပေါ့နော်မဲကိုရွေးလိုက်တယ်လွှတ်လိုက်တယ်မဲသွားပြိုင်တယ်ဒီလောက်ပဲဒါသူတို့ရဲ့တည်တယ်အပိုင်းပေါ့နော်အဲ့ဒီမတိုင်ခင်မှာကနှစ်ဆပို့ပြီးအချိန်နေထပ်ပြီးတော့ပေးရတာအကြာ National Director အနေနဲ့ဒီပွဲတစ်ပွဲကိုရပြီးဟိုဘက်ကနေကန့်လန့်လာပြီးပဲဖြစ်ဖြစ်ကိုဘက်ကကြိုက်လို့စပြီးတောင်းဆိုရင်ပဲဖြစ်ဖြစ်ဒီပွဲကိုလှမ်းလို့စပြီးလေ့လာရတဲ့ရှင်လေ့လာတဲ့အချိန်မှာပြပြရောမဖြစ်ရဖို့အတွက်ကိုသေချာချာသူတို့ရဲ့ history တွေကိုပြန်ပြီးဖတ်ရတယ်အဲ့တော့ပွဲတိုင်းမှာချိုးရင်းချက်ဆိုတာရှိရဲ့ရှင်အဲ့တော့ဒီနေ့မှာမပြိုင်ဖြစ်ဘူးနောက်နေ့မှာမှနှစ်ဦးပိုင်းမှာမှတပွဲလုံးနှစ်ဆုံးပိုင်းမှာမှတပွဲလုံးတဲ့ပွဲကြီးလည်းရှိတယ်လို့မျိုးနှစ်နှစ်သုံးနှစ်နေမှာပွဲလုံးဖြစ်တာတွေလည်းရှိရဲ့ပေါ့နော်ဆိုတဲ့အခါကျတော့လှမ်းလို့အနေနဲ့လေ့လာခိုင်ကြလို့ရှိရင် YouTube တွေမှာတက်လာတာရှိတယ်ပြဿနာဖြစ်တာလေးတွေအဲ့တော့ဟိုလူတွေရဲ့သဘောဘာဘာအရာကြတော့မကောင်းတဲ့ဟာလေးတွေကိုပဲแชร์ကြတာကောင်းတဲ့ဟာဆိုလို့ရှိရင်တစ်ခေါက်ဖတ်ပြရတဲ့စိတ်ဝင်စားကြတော့ဆိုတော့လှမ်းတို့ကအကောင်းကောမကောင်းကောလေ့လာရတယ်ရှင်ဟုတ်ကဲ့လေ့လာပြီးတဲ့အချိန်မှာပြီးတော့ပိုင်ရှင်တဲ့လှမ်းတို့တေးချာချာဒါကဘာကြောင့်လဲဒါကဘာကြောင့်လဲဆိုလှမ်းတို့မေးရတယ်အဲ့တော့ပြီးွားတဲ့အချိန်ကြလို့ရှိရင်လှမ်းတို့ဒီပွဲမှာပြိုင်မဲ့လူတွေပြိုင်မဲ့လူတွေကဖိလစ်ပိုင်ကဘယ်သူတွေရှိလဲဘယ်မဲကပြိုင်ပါလဲဘယ်သူက National Director လဲ Thailand ကဘယ်သူလဲဘယ်သူက National Director လှမ်းတို့အဲ့လူတွေကိုလိုက်မေးရတယ်ရှင်ဒါကြောင့်မလို့ပထမဦးဆုံးပွဲမှာဆိုလို့ရှိရင်လှမ်းတို့မလွတ်လိုက်ရဘူး။ဘာလို့လဲဆိုတော့လှမ်းတို့ဖိလစ်ပိုင်ကိုသွားကြတယ်။တနစ်နေတယ်။ဖိလစ်ပိုင်မှာရှိတဲ့မဲနဲ့လည်း Miss Globe ကို Asia Pacific World မဲနှစ်ယောက်စလုံးနဲ့လှမ်းတို့တင်တာစားတယ်။သူတို့တွေဘက်ကလည်းနွေနွေတူတူကျိုးဆိုရယ်သူရဲ့ National Director နဲ့လှမ်းတို့စကားပြောတယ်။မဲတွေနဲ့လည်းခင်မင်အောင်ပေါင်းပြီးယုံကြည်ရပြီဆိုတဲ့အတွက်ကြောင့်
นานูรูเรียลดตาเช่นนโมสโลชินตมิเปียวโรสินเนาะนี่ก็เปียวโรสโลชินออร์ไนเซอร์ริมไล่ตาเนี่ยไล่ตาเนี่ยไล่ตั้วเช่นนี่ปูวิอิสิไม่ปี้สิไม่ปี้ไหนมุล่ะไล่ตั้วโลชินคลีนี่เนี่ยยังกูไปอาชีอ่ะปอเนาะอุ๊มมิสยูนิเวิร์สเมียนมาဆိုလို့ရှင်တချို့ပွဲတွေอ่ะจ้ะတော့ပေးမလိုက်တာရှိရယ်ออร์ไนเซอร์ไล่တော့အားမပေးဘူးဖိုင်နယ်မှာလာကြည့်ဆိုလို့ရှိရင်မစ်ယူနီဗာစ်မြန်မာဆိုရင်မဆိုးယူဝေဆိုလို့ရှိရင်သူအငဲနဲ့လိုက်သွားလာနုသတိထားမိရယ်ပေါ့เนาะအဲ့တော့လာနုတို့ပွဲလေးတွေကကြတော့တော်တော်များများကကြတော့ National Director လိုက်လို့ရတယ်မလိုက်လဲလာနုကလိုက်ခွင့်အတင်းတောင်းတာပဲပေါ့เนาะဒါမှမဟုတ်လာနု Chief Chaperone အနေနဲ့လိုက်လို့ရရင်လဲလာနုတို့အနေနဲ့ Chaperone အနေနဲ့ Volunteer လိုက်လို့ပေးတယ် Chaperone ဆိုတာလေးပြင်သိအောင်ရှင်းပြပေါ့เนาะဟိုဘက်က Organizer ကနေပြီးတော့တခါလေကြလို့ရှိရင်သူတို့ဒီ Organizer ပါဆိုတာလူတိတခါလေမခံကျင်တာရှိတယ်မယ်ရဲ့အရေးချင်းအစ်စ်ကိုသိကျင်တဲ့အတွက်ကြောင့်ပေါ့နော်အဲ့တော့သူကလူရှေ့မထွက်ပဲနဲ့ဟုတ်ကဲ့ management အပိုင်းကိုလှနှုတ်လို့ပဲအပြင်လူကိုလှုပ်ခိုင်းတာရှိရဲ့ရှင်အထူးသဖြင့် Korea တို့နောက်ပြီးတော့ Turkish တို့ဆိုလို့ရှိရင်သူတို့က English လို့ပြောဖို့ကမလွယ်ကြဘူးအဲ့တော့လှနှုတ်တို့တွေက English သုံးနေဆိုလို့ရှိရင်သူတို့ကနေပြီးတော့ဒီမယ်သူ့မှာမယ်38ယောက်ရှိတယ်ဒီ38ယောက်ကို chaperone လုပ်ပေးပါအနောက်ကနေပြီးတော့ဟိုလှနှုတ်ကို support လုပ်ဖို့ Korean အဖွဲ့ရှိတယ် Korea ကောင်မလေးတွေ chaperone တွေရှိတယ်ဒါပေမဲ့လှနှုတ်က chief chaperone နေနဲ့လုပ်ပေးပါပြီးရဲ့ခါကျတော့မှသူတို့နဲ့ကြ Google Translator နဲ့ပဲပြောရတယ်အဲ့တော့သူတို့ရှိရရတဲ့instruction တွေမှာလှနှုတ်ကမယ်တွေအားလုံး English လို့ပြန်သွားပေါ့38ယောက်ကိုလှနှုတ်လုပ်ရတဲ့အချိန်မှာဒီ chaperone နေအဲ့အလုပ်ကိုလုပ်ရ management လုပ်ရတယ်ခရီးစဉ်တွေကိုတခါလေးဆိုလို့ရှိရင်စီစဉ်ရတယ်ပေါ့နော်ပြီးတော့ Mary ရဲ့အကြောင်းကိုညီမလေးသိလိမ့်မယ် basketball တို့အကုန်လုံးလင်ကိုရနေစင်းလာကတည်းကအစအဆုံးအထိ90ရာခိုင်နှုန်းသောအမှတ်တရလှမ်းလို့ chaperone ကပေးတယ်ရှင်ဒါတပွဲနဲ့တပွဲတော့မတူဘူးပေါ့နော်စင်းမြန်သားဖို့လည်းကောင်းတယ်နောက်သမီးတို့ပြောတယ်ဒီကတော့ပြောတယ်ကိမွာတော့ပြောတဲ့ဟာတွေလည်းအဲဒီကပို့ပြီးတော့အခုလိုမျိုးကြားရတာပြောပေါ့နော်ဆော့ဆော့ပြောလို့ပဲပြိတ္တတွေပေါ့သမီးတို့ပြိတ္တတွေကလေးတွေပေါ့နော်အဲ့ဒါလည်းအရန်သိစီချင်းတယ်ပေါ့နော်ဆိုတော့တိဖို့လည်းအများကြီးလုံနေပါဆိုဒီမှာကဒီ Beauty Queen Training School တွေတိတ်မရှိသေးဘူးလေတိတ်မရှိတော့ပါပဲရှိလိုက်ရင်လည်းအခုပဲကြားလိုက်အခုပဲပျောက်သွားရင်ဒါမျိုးတွေဖြစ်နေတာပေါ့နော်ဆိုတော့ဒါလည်းမရှိသေးဘူးပေါ့နော်ဟောတခြားနိုင်ငံတကာမယ်နဲ့သမီးရှင်ပြိုင်ခဲ့တယ်ပေါ့အဲ့ချိန်မှာသမီးနံပါတ်ဘယ်လောက်ရောက်ခဲ့လဲမသိဘူးနံပါတ်ပထမဆုံးသူက66လုံးကိုဒီ final နေ့မှာဒီ final ပေါ့နော်အဲရွေးပြီးနောက်ဆုံးနေ့စစ်ပေါ်မှာအကုန်လုံးကို evening gown တွေရောဒီ swim suit ရောဒီ national costume တွေနဲ့ရောက်ပြီးသူတို့အယောက်20 top 20ထပ်ရွေးတယ်သမီးကနံပါတ်73ပေါ့နော်73ဆိုမဆိုးပါဘူးတော်လိုက်ပါအများကြီး congratulation သမီး96ဆိုနည်းလာမှာမဟုတ်တာဟုတ်ကဲ့နောက်တစ်ခုသမီးဟိုကကြားပါတယ်ဆိုတာက miss internet ကြားလိုက်တည်းရဲ့နော်ဟုတ် miss internet ရရလဲအရန်ထူးဆန်းနေပါဘာလို့လဲဆိုတော့သမီးတော့ပြိုင်နေ2013မှာကအဲ့တော့ဆိုရင်ဖုန်းတွေကငါးသိန်းတန်ဖုန်းတွေပေါ်ပြီပေါ့နော်ဖုန်းတွေနည်းနည်းပေါ်စားပြုတ်တယ်ဒါပေမဲ့အရင်ကြီးပေါ်တာတော့မဟုတ်ဘူးအင်တာနက်ဆိုလို့ရှိရင်လိုချင်ရင်ဒီမြမဆက်သွယ်ရုံမှာသွားပြီးတော့ဖောင်နဲ့သွားလျှောက်ရတယ်တပတ်လောက်နေမှကြာတယ်ပြီးတော့မြို့တမင်းရဲ့ voting system ကကြာတော့ဘယ်လိုလဲဆိုတော့ credit နဲ့ပေးရတာပတ်စံဝယ်ရတယ်10 vote ကို5ดอลลาร์ပေးရတယ်အဲ့တော့အဲ့တော့ဟိုမမျော်လဲမမျော်လင့်ဘူးပေါ့နော်ဘာဖြစ်လို့ဆိုတော့ဟိုဒီကိုပြိုင်တဲ့ကိုနိုင်ငံကလည်းအင်တာနက်တွေရောပြီးတော့ credit ဆိုတော့ညီမတို့ကမသိတဲ့စနစ်တွေပေါ့နော်အဲ့တော့မရဘူးလို့ပဲထင်ထားတဲ့အချိန်မှာ vote တွေမှာညီမတက်နေတယ်ပေါ့နော်လာပြောကြတယ်ဒီကိုရဲ့ဒီပြိုင်ပွဲဝင်အားရရှိတော့ရတယ်ပေါ့အားရရှိရဲ့ရှိတော့သူတို့ကလည်းပြောတယ်ပေါ့နော်တက်တယ်ပေါ့ဆိုတော့ add on နေ vote တွေကနေ့တိုင်းလို့အဲ့တနေ့ကိုမနေ့တစ်ပိုင်းနေ့တစ်ပိုင်းညပိုင်းဆိုတရတရစီတက်တာဗုတ်တွေကအရန်များတယ်ညတော့ဒီ final နေ့မှာလဲဝင်ကြည့်တော့ညမနဲ့တိတ်မတိတ်မြန်ထိုင်းလက်ကလည်းမတိတ်မြန်ဖြစ်နေတော့တခြားနေသူတို့နိုင်ငံလည်းဖွင့်ပြိုးနေတာဟို internet ရော credit တွေရောဒါကသူတို့က used to ဖြစ်နေတာအဲ့တော့အဲ့သူရရင်လည်းရသွားမှာဆိုပြီးအဲ့ ठी ကိုဒီစုမမျော်ဆိုရင်တော့ပေါ့နော်ဆိုရင်နေတကယ်တမ်းစင်ပေါ်မှာကျညာတော့မှာပဲအော်ကိုရတော့မှအရန်ကြော်သွားတာနောက်ဆိုအရန်လည်းအော်ကြတယ်ဒီမြန်မာကိုလည်းတတိထားမိရပါတော့တခါမှဒီ miss ပြိုင်ပွဲမှာဟိုသူတို့နဲ့မရင်းနှီးတဲ့နိုင်ငံကဟိုပထမဆုံးပြိုင်တဲ့အချိန်မှာဒီ miss internet ဆူကိုသူတို့2012မိနစ်က internet ဆူရသွားတဲ့သူတွေထက်ကိုပုံများတယ်တမီးရတဲ့ vote ကပုံများတဲ့အခါမှာသူကအရန်လည်းအော်တယ်ဒီနိုင်ငံကဒီလောက်ထိလာပါတော့သူတို့ဒီနိုင်ငံတော့မသိဘူးမြန်မာတော့မသိဘူးဒါပေမဲ့ဒီ vote ကလည်းအရန်များတယ်သူတို့စိတ်ထဲမှာတကယ်ကိုတိုးတက်ပြီးအဲ့အချိန်မှာဆိုရင်တမီး
ตีด้วยพี่บอกมาสรเนาะ MS Internet ဆိုတဲ့ခါကျတော့လေဗာပဲဖြစ်ဒီနိုင်ငံမှာလာလေတိတ်ပြီးတော့ဟိုမှာဖြစ်တာဒီနိုင်ငံတကာကအဲ့လောက်ရတယ်ဆိုရင်ကိုမဲအရင်ပဲเนาะဂုံယူကြတယ်ဂုံယူကြရဲဟိုတမိလည်းအရင်ပြောတယ်ဒီမြန်မာတွေကပေါ့နော်ဒီလိုမျိုးအရေးကြီးလာလို့ရှိရင်အကုန်လုံးသွေးစည်းကြရပေါ့နော်ဒီလိုမျိုးသုံးနေဆိုတော့ဒီနိုင်ငံတကာရောက်မြန်မာတွေကနေပြီးတော့တမီးကိုမြန်မာနိုင်ငံကိုစားပြုအနေနဲ့ဖုန်းလုတ်ပေးကြရတဲ့အတွက်လဲဒါဒီကျေးဇူးအများကြီးတင်တယ်အရင်လည်းပြောဒီစုအားပေါ့နော်အဲတမီးဘဝတစ်လျှောက်လုံးဒါအမှတ်တရပေါ့ဟုတ်ဟုတ်ပါတယ်တမိပါပဲဖြစ်ဟိုမြန်မာကိုစားပြုပြီးမြန်မာဂုံကိုဆောင်းလိုက်နိုင်တဲ့ပေါ့နော်ဟုတ်ကဲ့ဆိုအဲအခုအန်တီတူဒီပြောတဲ့အကြောင်းအရာလေးတွေနဲ့ပတ်သက်ပြီးတော့ပေါ့နော်တမိတို့ပေါ့နော်ကဲနေကပဲစပြီးတော့ဒီထက်ဘာတမိပြောချင်နေလဲပေါ့ပြစ်တတ်တွေပေါ့နော်ဘာတမိပြောပြချင်နေလဲဘာပေးချင်နေလဲပေါ့ဟုတ်ကဲ့ရှင်ဟိုလာနူပေါ့နော်ဒီကိုရဲ့ဒီအတွေ့အကြုံလေးတွေပေါ့နော်၃နှစ်တော့အတွေ့အကြုံလေးတွေမှာလာနူ comments လေးတွေဖတ်ကြရတယ်ဖတ်တဲ့ချိန်မှာသိထားရတာပေါ့နော်အများသောအားဖြင့်ပြည်သက်တွေက miss မြန်မာဆိုရင်အရန်ချစ်ကြတယ်နိုင်ငံသားကိုရောက်လို့ရှင်ပကွက်ကလေးနဲ့ရိုက်ပါအောင်နောက်ပြီးတော့မြန်မာအစကိုဝတ်ပါအောင်မြန်မာအင်ချီလေးနဲ့လှုပ်ပါအောင်ဆိုပြီးတော့တချို့ဆိုလို့ရှင်မြန်မာအစနဲ့မြန်မာပြည်ကထုတ်တဲ့အစတစ်မျိုးနဲ့ခါဝင်ချုပ်ပြီးတော့ပြိုင်ညာရှိရဲ့ဒါပေမဲ့လာနူတို့သိထားတာပေါ့နော်ဟိုဘက် international pageant ကလာနူတို့အများနဲ့ပြောထားပါတယ် international ရောက်ပြီဆိုကြတဲ့က international လို့ပဲဝေရစားပါတယ်တဲ့ national costume အချိန်ကလွဲလို့ရှင်ကျန်တဲ့အချိန်ဒီ international လို့ဝေရစားပါတယ်တဲ့မင်းတို့မြန်မာကမြန်မာဆိုတဲ့မန်ကိုမလျှော်ဘူးပေါ့နော်အဲ့တော့အဲ့ဒီမှာရင်သူတို့က block ဖြစ်သွားပြီ international level မမြင်မဝင်သွားဘူးဒါကြောင့်မို့လို့စုမှာအမြဲတမ်းလွဲနေရလို့ပြောတယ်ရှင်ဒါကလှနုရဲ့ senior တွေကပြောတာဖြစ်တယ်တော်လှနုကတသွေးမသိမ့်မှတ်ထားရယ်ပေါ့နော်အဲ့တော့ကိုကလေးကလည်းပြိုင်နေအချိန်ကြာလို့ရှင်လှနုအဲ့ဒီအတိုင်းသွားတယ်ရှင်အဲ့တော့တိုက်ဆိုင်လို့လာတော့မသိလှနုကလေးလေးတွေတရဖူရလာတယ်ဆိုတော့လှနုဒီလန်းတိုင်းဆက်သွားတယ်ရှင်ဒါလေးကတော့လှနုဟိုမြအဝေးချင်တာတခုပါဘာဖြစ်အားရစရာလေးပေါ့နော်ဘာဖြစ်ဖြစ်ခင်းဝင်းမှာကြတော့တမီးရဲ့ဟိုပြိတက်တွေကိုနောက်ဆုံးနေတမီးပါလေးများဘာနော်ပြောချင်တယ်ဘာနော်ဘာမျိုးပြောချင်လဲဆိုတော့အခုခေတ်ကလည်းအရင်လဲဒါပြိတက်တွေတော်တော်များများလဲအငြင်းကျယ်လာပြီအဲပြီးတော့အများကြီးပဲကိုယ့်အတွက်ဟိုလောက်ရမဲ့လုပ်ငန်းခွင်တွေလဲညံ့ညားလာပြီပေါ့ဥပမာဆိုရင်အာတမီးတို့တော့ပြိုင်တော့ဆိုမစ်ဆိုတာကိုကိုနိုင်တော်မှလေးလာယူရရတယ်ပေါ့နော်အရင်ကြီးကြက်ပြန့်သေးတဲ့ဟာမဟုတ်သေးဘူးအခုနောက်ပိုင်းဆိုရင်မစ်တေရောမစ္စတာတွေရောအရန်များလာတယ်အရန်လည်းပွင့်လင်းလာတယ်ပြိတက်တရားလည်းဒါကိုလက်ခံလာကြရတယ်အဲ့ခါမှာကို့အနေနဲ့ဟိုနောက်ကလည်းကောင်းကောင်း support ပေးနိုင်တယ်အမားတို့လိုမျိုး organizer တွေအများကြီးလည်းရှိရဲအဲ့တော့ဟိုကို့အနေနဲ့အကောင်းဆုံးစ조사ပြီးတော့ပေါ့နော်ဒီမြန်မာနိုင်ငံကိုစားပြုအနေနဲ့တွားရောက်ရှင်ပြိုင်တဲ့အခါမှာဒီ organizer တွေကလည်းနောက်ကအများကြီး support ပေးတဲ့အတွက်ကို့အနေနဲ့အားရရှိရဲမြန်မာဆိုတယောက်ထဲသွားပြိုင်ရတော့ဟိုကို့ရဲ့အားနေချက်အားတာချက်တွေကိုဘယ်သူမှကို့ပြန်ပြီးမပြောပြဘူးပေါ့နော်အဲ့တော့ဒီလိုမျိုးပွင့်လင်းမှုတွေအများကြီးရှိတာပေါ့ဗောနော်အတ္တကတော့တယောက်နဲ့တယောက်ကအဲ့လိုမျိုးပေါ့ပွင့်လင်းမြင်တာမှုရှိတဲ့ခါကျတော့ organizer လဲ organizer alike ပေါ့နော်တမီးတို့ဒီ model လေးအလှမယ်လေးတွေ miss တွေရလဲပဲတယောက်တယောက်ကိုပွင့်လင်းမြင်တာမှဒါတိုးတက်မှာလीဒီတိုးတက်တာကိုယ့်မြန်မာနိုင်ငံအတွက်ပဲပေါ့နော်ဆိုတော့အဲ့တော့ဘလိုပဲဖြစ်ဖြစ်ဒီ international မှာသွားပြိုင်ချင်းတဲ့ဒီညီမတွေရောဒီအမတွေရောအကိုတွေရောပေါ့နော်အကောင်းဆုံးစ조사ပြီးတော့ရှင်ပြိုင်ပြီးတော့ဒီမြန်မာနိုင်ငံရဲ့ဂုဏ်ဆောင်နိုင်တဲ့သူတွေဖြစ်ကြပါစေလို့ညီမတို့ပြောချင်တယ်ဟုတ်ပါတယ်အဲ့ဒီအနေနဲ့ကတော့ဒီမျိုးသမီးစကားဝိုင်းရဲ့ရွယ်ချက်ကလေးอ่ะပေါ့နော်ဒီမြန်မာအမျိုးသမီးများရဲ့ကိုယ်ပိုင်အရေးအချင်းနဲ့အစွမ်းအစတွေပေါ့သူသမီးတွေလို့ပေါ့နော်ပေါ်လွင်ပြီးတော့ဒီမြန်မာလာစီဖို့နောက်ပြီးတော့အခုလိုပဲပေါ့မြန်မာအမျိုးသမီးသူအတွင်းမှာဒီမော်ဒယ်လောကမှာမဟုတ်လူမျိုးရေးဖြစ်ဖြစ်စီးပွားရေးဖြစ်ဖြစ်နိုင်ငံရေးဖြစ်တယောက်နဲ့တယောက်က sharing caring joining hands ဖြစ်လာဖို့တင်ဆက်ပေးရခြင်းပဲဖြစ်ပါတယ်ပေါ့နော်နောက်လာမဲ့ဒီမျိုးဆက်တဲ့အမျိုးသမီးလူငယ်တို့ကိုလည်းပဲဒီ entity တို့ပြည်တွင်းပြည်ပနီးပညာတွေအသက်ပညာများနဲ့အရင်ဒီ resources များလဲပေါင်းစည်းရအသက်ရပ်တည်နိုင်တဲ့အမျိုးသမီးစကားဝိုင်းဖြစ်တယ်လို့ entity ကပြောချင်ပါတယ်ဆိုတော့ဒီနေ့အန်တီတူပြောတဲ့စကားဝိုင်းလေးမှာတခုခုတင်ကြံခဲ့မယ်ဆိုလို့ရှိရင်အရင်ကအန်တီတူအားရကျေနပ်မှာပါ။ဒီနေ့ဒီစကားဝိုင်းလေးကအန်တီတူအဆုံးတက်ပြီနော်။အဲ့တော့နောက်လာမယ့်အင်္ဂါနေ့တိုင်းမှာကျွန်မတို့ဒီထက်ကောင်းနှုတ်ရလေးရွေးချယ်ပြီးတင်ဆက်သွားမှာဖြစ်တဲ့အတွက်မျိုးလင်းဆောင်လာကြပါလို့ပရိသတ်များကိုအသိပေးလိုက်ပါရစေ။ကျေးဇူးတင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။